အားလုံးမင်္ဂလာပါရှင်စวัสดีค่ะဒီနေ့ကျွန်မကျောင်းထမင်းကျော်လေးကြောပြသွားမယ်ကျဥ်ကြီးပဲတုံးပါတယ်ကျွန်မဘာအသားမှမတုံးပါဘူးဒါပေမဲ့လို့ထမင်းကျော်နဲ့ဆိုင်းရဲ့အတွက် sauce လေးလေးကျွန်မဆက်ပြသွားမှာဖြစ်ပါတယ်ကျွန်မကျော်ရဲ့ style ကတော့ Thai style ဖြစ်ပါတယ်ရှင်ပထမအဆုံးကကျက်သွန်မြူပါကျက်သွန်မြူကိုတော့ကျွန်မကနုံနုံစင်းရင်အခွန်ခွာဖို့ရာအတွက်ကိုကျွန်မကအခုလိုမျိုးလေးအပေါ်ကနေပြီးတော့ဖိချလိုက်ပါတယ်ဒါဆိုရင်တော့ကျွန်တော်ခွန်ခွာတာတအားလွယ်တယ်ရှင်မဟုတ်ရင်တော့ခွန်ခွာတာတိတ်ပြီးတော့အဆင်မပြေလာပါဘူးရှင်အခေါ်နွားပြီးသားကျက်သွန်မြူလေးတွေကိုနုံနုံကလေးနေစဉ်းစားလိုက်ပါတယ်။ကျမကစီတိုက်ရံအတွက်ကျက်သွန်မြူလိုအပ်ပါတယ်။ဆော့စ်လိုရံအတွက်လည်းကျမလိုအပ်ပါတယ်။ဒါကတော့ကျက်သွန်မိတ်ကလေးပါ။ကျက်သွန်မိတ်လည်းလှီထားတယ်။ကျက်ဥပါကျက်ဥကိုကျမကဒီမှာ၃လုံးကိုဖောက်ထားလိုက်ပါတယ်ရှင့်။စားကြပါမယ်။အိုးရဲကိုစီထည့်ပါတယ်။ထမင်းကတော့အရင်နေ့ကကျန်တာပို့ပြီးအဆင်ပြေတယ်။အကယ်၍အရင်နေ့ကကျန်တာမဟုတ်ဘူးဆိုရင်လည်းကျွန်တော်ရေကတိတာရေခဲတဲ့ဘက်ချက်မှာ7မိနစ်လောက်ထည့်ပြီးထုတ်ပြီးတော့ပြင်ကြော်နိုင်ပါတယ်။ဒါကတော့ကျက်ဥ half fry အတွက်လုပ်တာပါကျက်ဥ half fry ကကျမတို့အိမ်မှာထမင်းကြော်ဆိုင်ရင်မပါမဖြစ်လိုအပ်တာမို့လို့ကျက်ဥ half fry ကိုအရင်ဆုံးကြော်အချင်းဖြစ်ပါတယ်ရှင်ကျက် half fry လေးကိုကြော်ပြီးသွားတယ်ဆိုရင်တော့ကျက်သမီးကိုစပြီးတော့စီတတ်ပါမယ် Thai style ဖြစ်ပါတယ်လုံစားကြည့်ပါအမတို့ကြီးအသားမလိုပါဘူးနော်ကျုံနဲ့တည်းအဆင်ပြေပါတယ်ပထမအဦးဆုံးနုံနုံစင်တဲ့ကျက်သမီးကိုထည့်လိုက်တယ်မိအချိန်ကျတော့ကျက်သမီးကအချိန်တိုအတွင်းမှာပဲအရာဝပြောင်းလာတယ်အဲ့လိုအနေထားဆိုရင်ကျက်သွန်မြူကိုတစ်ဖက်ကိုကျမတို့တွန်းထုံလိုက်ပါပြီးတော့ဘာမှမရှိတဲ့ဘက်အချမ်းကိုပထမကျမဖောက်ထားတဲ့ကြက်ဥသုံးလုံးကိုကျမထည့်လိုက်ပါတယ်ကြက်ဥကိုမိမိကခက်မမလေးတွေလိုချင်နေဆိုရင်တော့ယခုအနေထားနဲ့ရောင်းမနဲ့မှွေချနိုင်ပါတယ်ဒါမှမဟုတ်ဘဲနဲ့မိမိကအဖက်ကြီးကြီးလေးလိုချင်နေဆိုရင်တော့သူနည်းနည်းကြက်အောင်ဆောင်လိုက်ပါသူအနေငယ်ကြက်လာတယ်ဆိုရင်တော့ကျမတို့မှွေနိုင်ပါတယ်ဒါဆိုရင်တော့ကြက်ဥဘက်ကိုကြီးကြီးလေးရရှိမှဖြစ်ပါတယ်အရင်မှမှွေပါနဲ့နော်ခက်ဖွားဖွားလေးပဲမှွေလိုက်ပါရှင်ဒါပေမဲ့မိမိကကြက်ဝူမမလေးလိုချင်နေဆိုရင်တော့အရင်အဖြစ်ပြီးမှွေလို့ရပါတယ်เนาะကျမကတော့အပြားလေးတွေလိုချင်တဲ့အတွက်ကြောင့်မလို့နည်းနည်းလေးဖောက်ဖောက်လေးမှွေတယ်ပြီးတော့ဒါကတော့ကျမရဲ့ထမင်းမှာထမင်းကိုကျမထည့်ပြီးတော့ကြော်ပါတယ်ကြက်ဝူနဲ့ထမင်းကိုနည်းနည်းလေးသမရန်အတွက်ခက်ဖောက်ဖောက်လေးပဲကျမအဒီမှာရောင်းမလေးနဲ့မှွေပါတယ်ရှင်ကျောက်ထမင်းကြော်အတွက်ကျမကရသာမုံထည့်ပါတယ်။နောက်ပြီးတော့ဘဲငံမြားကြီးအကြီးထည့်ပါတယ်။အစိမ်းဘက်နဲ့ဟောင်းကိုကျမထည့်ပြီးတော့သုံးပါတယ်။သူကရသာကိုပိုချုံရဲဘက်ကိုသွားလိုက်ရှင်းဒါကြောင့်မို့ပါ။ဘဲငံမြားကြီးအနောက်ထည့်ပါတယ်။မိမိရဲ့ထမင်းနည်းမြတ်ပေါ်မူတည်ပြီးတော့ချိန်ဆပြီးတော့ထည့်နိုင်ပါတယ်။ကိုကအယောင်ဖြင်းဖြင်းကြိုက်တယ်ဆိုရင်ပို့ထည့်နိုင်ပါတယ်ရှင်။စားလေးနည်းနည်းလေးဖြူပါတယ်အများကြီးတော့မလိုပါဘူး။ဘဲငံမြားကြီးထည့်ထားတဲ့အတွက်ကြောင့်မလို့စားထည့်တဲ့အခါမှာစဉ်ငင်ပြီးတော့ထည့်ပါရှင်မဟုတ်ရင်တအားငန်သွားမှာဆိုလိုပါပြီးရင်တော့အာရပါရမှွေပါရှင်ရက်ဆာမီထဲမှာထမင်းကြော်လိုရတာတအားလွယ်ပါတယ်နော်နောက်ပိုင်းကျရင်ကျမကတုံ့ပြန်ထမင်းကြော်ကျမလုပ်ပြမယ်ရှင်တုံ့ပြန်ထမင်းကြော်လည်းကျမအရင်ကြိုက်ပါတယ်ပြီးတော့ကျမကဒီတဲ့ကိုကျက်သွန်မိတ်လေးထည့်ပါတယ်ဒါကတော့ထိုင်းလူမျိုးတွေကကျက်သွန်မိတ်နဲ့ကြော်လေးရှိတဲ့အနေထားပါနောက်ဆုံးပုံကနေပြီးတော့ flick time လို့ခေါ်တဲ့ကျမတို့မြူကောင်းမုံလေးကိုအပေါ်ကနေအုပ်လိုက်ပါတယ်။ဒါဆိုရင်တော့အရန်စားချင်စပွဲဖြစ်တဲ့ကျမတို့ရဲ့ထမင်းကြော်လေးရရှိပါပြီ။ကျက်သွန်မြူကိုပပလိမယ်။ပြီးရင်ငြိုသီးစိမ်းလေးတွေပပလိပြီးတော့ဒီထမင်းကြော်နဲ့တွဲစားရင် time ဖြစ်နှံပါအောင်ကျမလုပ်ပြသွားမှာဖြစ်ပါတယ်။ဒါကတော့ကျက်သွန်မြူလေးတွေပါပြီးတော့ပထမလေးထားတဲ့ငြိုသီးမယ်လည်းရတယ်ငြိုသီးစိမ်းလည်းရပါတယ်နော်။flick nan pla ဆိုတာ flick ဆိုတာကကျမတို့ဒီ new tea ကိုပြောတာဖြစ်ပါတယ်ကျမကအဲ့ထင်းကိုငမ်းမြားကြီးနှစ်စွန်းထည့်ပါတယ်နောက်ပြီးတော့တံမြားကြီးထည့်ပါမယ်တံမြားကြီးလည်းမပါမဖြစ်ပါဇွန်းတစ်ဝက်ထည့်ပါတယ်ရိုးရိုးကြီးနှစ်စွန်းထည့်ပါတယ်ဒါရိုးရိုးကြီးပါနော် nan pla ပါရိုးရိုးကြီးပါနှစ်စွန်းထည့်လိုက်ပါတယ် okay ပါဒါကျမရဲ့ sauce လေး perfect ပါပဲရှင်ထမင်းကြော်လေးရဲ့ပြီးတော့ခိုင်တောင်လေးရဲ့ခိုင်တောင်ကလေဘေးနားကိုစင်းညင်နေပြီးတော့ sauce လေးရဲ့နန်းနမီလေးရဲ့ပေါ့ရှင်နန်းနမီမကြိုက်ခါသွန်းဟောင်းလို့ခေါ်တဲ့ကျမတို့ကျွတ်သမင်းနဲ့စားနိုင်ပါတယ်ဒါကတော့ကျမချက်သမျှစားတဲ့သူကိုစမ်းငိုက်နိုင်ဖြစ်ပါတယ်ရှင်ဒါကတော့ကြက်ဥနဲ့ကြော်တဲ့ထမင်းကြော်ပေါ့နော်အဲအနည်းဖြစ်နှမ်းပါနော်အဲအများကြီးမထဲနဲ့လိတ်ဆက်တယ်ဒါကြောင့်အော်နေဦးမယ်ဟာဟာစံချီပေးတာဟုတ်ရဝထမင်းကြော်ထမင်းကြော်ထမင်းကြော်နော်ကျက်သားထမင်းကြော်ဟဲ့ကျက်သားမဟုတ်ကျက်ဥကျက်ဥထမင်းကြော်ကျက်ဥထမင်းကြော်သူကျက်သားစားကျင်နေရလားမသိဒုက္ခပဲအိမ်မလည်းရောက်ပဲရှိပြန်လိုက်ကိုချโอเคမလဝန်နံပါ6ဟုတ်မလား
ข้าเก่าเด็กข้าเก่าเนี่ยเจ้าทำไมจอดนะเจ้าทำไมจอดมาเจ้าเวชีเจ้าทำไมจอดแค่กูทำไมจอดเย่แต่นั่นนั่นไปนั่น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 ไปนั่นนั่นไปนั่นนั่นไปนั่นนั่นปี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 มโหปีปินปินเออปิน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 ดี right เออนั่นนั่นไปนั่นนั่นปินปินไม่ออกจอดไม่ล่ะโอเคซาซาละตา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 เดี๋ยวอะไรโอเค